အားလုံးပဲမင်္ဂလာပါရှင်မကျနာတရင်ချန်နယ်ရဲ့အကောလာ24ရက်နေ့ဗီဒီယိုစီစဉ်ပေးဆက်ပြတော့မှာဖြစ်ပါတယ်တနိုင်းမျိုးတရုံချောင်းတရာထိမ်မာစေကောင်းစီရနေလမ်းသွလမ်းလာပြီးသူတွေကိုစစ်စေးတင်ချက်နေပါတယ်တိုက်ပွဲတွေကြောင့်မကျနာဖကန်လမ်းပေါ်ကဒေသခံ900ကျော်ဤဆက်ရအောင်ထပြေးတင်ဆောင်နေရပါတယ်ဘူတာဝကျင်းထောင်နေရချောင်းမှာရွှေသူဘော်နေရာတွေကိုတက်ဆိုင်ရဌာနတွေအနေနဲ့လာရောက်တည်ဆီပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်။စားရိတ်ကချင်မင်းနဲ့တည်နေကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မတို့အစီအစဉ်တင်ဆက်သူမိုင်းနေပါ။မြစ်ချနာတည်င်းချန်နေရဲ့အချိန်မို့ပါနာနေတင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ 6:00 နာရီခွဲချိန်လိုင်းတူ 16m 19.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။ချင်းမင်းနေတနိုင်းမျိုးနေတရုံချောင်းတရာထိတ်ကစေကောင်းစီတက်စကန်ကနေရန်တော်လာလာပြည်သူတွေကိုအကောလာဆန်ကနေစပြီးစစ်စရေးတင်ကြနေလို့သိရပါဗျ။ရွှေစားကဆက်လက်တင်ဆက်ပေးမှာပါ။ခီးသွွားကားဆိုင်ကယ်တွေကိုတားဆီးပြီးမပုံတဲ့ဖုန်းစာရတွေကိုစစ်စဲမှုပြုလုပ်နေတဲ့အပြင်ကွန်ပျူတာတွေကိုပါရှာဖွေစစ်စရာတွေပြုလုပ်နေတယ်လို့ခီးသွွားပြည်သူစုရဲ့ပြချက်အရသိရပါဗျ။လက်ရှိအဲ့ဒီတပ်စခန်းမှာတပ်ဆွေးနေတဲ့သူတွေဟာမကြသေးခင်ကမှတပ်ပြောင်းလာကြတဲ့တပ်သားတွေဖြစ်ဖြစ်စစ်တပ်ရင်အား၄၀ထက်ရှိနိုင်တယ်လို့လည်းသိရပါဗျ။ခီးသွွားပြည်သူတွေကိုသာမကဒေသခံပြည်သူတွေကိုပါတားဆီးစစ်ဆေးနေတာဖြစ်တယ်လို့လည်းအမည်မဖော်လူတွေတနိုင်ဒေသခံရဲသားပြည်သူတို့ကလည်းပြောပါဗျ။ဒါအပြင်အထက်ပါစခန်းမှာမနေ့6နိုင်လောက်ကနေစစ်သားတွေစောင့်ချက်လေးရှိပြီးတခါတလေခီးသွွားကားတွေကိုမွန်းလဲတနိုင်နောက်ပိုင်းမှသာပြတ်တန့်ခိုင်းတာတွေဖြစ်လို့နေတယ်လို့ဆိုပါဗျ။ဒီလိုသူအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မြစ်နာတရင်ချန်နေရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ်09956333313ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။မြစ်နာဘက်ကလမ်းပေါ်မှာဖြစ်ပေါ်နေတဲ့စစ်ကောင်စီနဲ့ကချင်လူလက်ရေးတပ်မတော် KNA ရဲ့တိုက်ပွဲတွေကြောင့်စစ်ဘော်ချေးရွာကိုတပြေးသိမ်းရှောင်လာသူ900ကျော်ရှိရလို့သိရပါတယ်။နှစ်ဖက်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကဒေသခံရွာသားတွေကိုလူသားတိုင်းဖြစ်ဖမ်းဆီးခေါ်ဆောင်သွားတာမျိုးရှိပြီးထပ်ဖန်ခံရမှာဆိုရင်တော့ကြောင့်တပြေတင်းဆောင်ခဲ့ရလို့ဆိုင်းပရာဒီတာခမျိုးသားသူကပြောပါရယ်ပြည်သူဖြစ်တဲ့အတွက်ရွာမှာပဲကောင်းကောင်းနေနေတာသူတို့ကရွာသားတွေကိုဘာမှမလုပ်ရင်တော့ဘာမှမဖြစ်ဘူးခုတစ်ခါကလို့တော့ဘက်ကိုခေါ်သွားတာတို့စစ်တပ်နဲ့တွေ့ရင်လဲကျွန်တော်တို့ကာပါလို့ခိုင်းတာအဲ့ဒီလိုမျိုးတွေကြောင့်ကြောက်တာပေါ့မြစ်နာနမယာဖကန်လံပေါ်ကခြေရွာတွေဖြစ်တဲ့ဆိုင်းပရာကောင်းမော့စုခုံဆိုင်စုနဲ့တတောင်းညီနောင်ခြေရွာကဒေတာခ954ဦးဟာအနီးနားမှာရှိတဲ့စပေါ်ချေရွာကတက်ဆိုင်ရဖျားချောင်းဘုံကြီးချောင်းနေနေရင်ချိုမာတော့ရောက်ခလုံးနေကြတာပါစပေါ်ချေရွာဟာရွာငယ်ဖြစ်တာကြောင့်နေရာထိုင်ခင်းခေခေတွေအပြင်လမ်းတွေလေးပိတ်ပင်ချတာကြောင့်အစာရေးတောက်ရေးမှာခေခေရှိလာနိုင်တယ်လို့အဆိုပါမျိုးသားကပြောပါတယ်အခုကလမ်းလေးပိတ်ထားတဲ့အတွက်ဒီကဆိုင်ချိုးကလည်းကျွန်တော်တို့ဝယ်စားပြီးကုန်နေတော့ဘယ်ကနေပြန်ဝယ်စားရမလဲအဲ့ဒါတွေလည်းခက်နေတယ်ကျေပွေးတွေမတည်ငြိမ်သေးတဲ့အတွက်စစ်ကောင်စီရလေရင်နဲ့လာရောက်တိုက်ခိုက်နိုင်တဲ့အခြေအနေတွေကြောင့်လေရွာကိုမပြန်ခိုင်းသေးဘူးလို့ဆင်မရာချေရွာဒေသခံမျိုးသမီးတူဦးကလည်းပြောပါရယ်ရွာမှာမိခိုင်းဘူးလေရင်တွေလာမှကြောက်လို့စပေါ်ဘက်ကလာမှတော့အိမ်ပိုင်ရှိမရှိရင်စစ်ကောင်စီကကြိုက်တာတွေအကုန်ယူသွားပေးနေတယ်နတ်မယာစစ်ကောင်စီကိတ်ကဖွင့်ပေးပေမဲ့ကံရီဘက်ကကြောက်ထူနေနတ်မယာချေရွာထမလမ်းပြန်ပိတ်ထားတဲ့အတွက်ခီးတွေကားတွေနဲ့ကုန်တင်ကားတွေနှမရချေရွာမှာတောင်းတင်နေကြရလို့လည်းသိရပါဗယ်အကောလာ22ရက်နေ့မြစ်နာဘကန်လမ်းပေါ်ကမူကူပင်ရေကာတာချေရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေကိုကျောက်ထုချေရွာမှာကချွန်းလိုက်ရေးတပ်မတော် KNA ကတိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးလက်ရှိအချိန်ထိလည်းစီးရဲတင်မာနေပြီးတော့အဲ့ဒီလမ်းတစ်လျှောက်ကိုဖျက်ဆီးသွားလာခွင့်နေပြေပင်ထားရလဲဖြစ်ပါတယ်ဘူတာဝချင်းတောင်နေရာချောင်းမှာရွှေသူဘော်နေရာတွေကိုတပ်ဆိုင်ရာဌာနတွေအနေနဲ့လာရောက်တားဆီးပေးဖို့ဒေသခံတွေတောင်းဆိုနေကြပါတယ်။နှမြမြနေရာဆက်လက်တင်ဆက်ပေးမှာပါ။ဘူတာဝမြို့မမူးလက်မကြော့ဝါပါခီနမ်ဟော့ချင်းရွာဘူတာဝအချင်းတောင်အကြီးကချောင်းမှာရွှေသူဘော်နေကြတဲ့ရွှေလုတ်ကွက်တွေကိုရက်နာသွားအောင်တပ်ဆိုင်ရာဌာနတွေအနေနဲ့လာရောက်တားဆီးပေးဖို့ဒေသခံတွေတောင်းဆိုနေကြပါတယ်။ချောင်းကိုအမိပြုပြီးလေယာလုံငန်းလုတ်ကင်နေကြတဲ့တောင်တူတွေဟာအဲ့ဒီရွှေလုတ်ကတ်တွေကြောင့်ချောင်းရည်ပျက်စီးပြီးလေထဲရေမရရှိတော့မှကိုစိုးရိမ်နေကြတယ်လို့ဘူတာဝတဘာဝပတ်ဝန်းကျင်အရေးတက်ကြလှရှားသူလူငယ်ကိုဖေနောင်းအောင်ကပြောပါတယ်စတဲ့ရွာတွေအတုံးပြုတဲ့ချောင်းပေါ်မှာသူကရွှေတူးပေါ်တဲ့အခါမှာကြတော့ဒီရွာခံတွေရဲ့ဒီလေတော့မှာအဲ့လိုစပားဖြစ်ထမှုတွေနေလာတော့သူတို့ကအရန်ဆွေရင်လာတာပေါ့လေနော်အရန်ဆွေရင်တဲ့အတွက်သူတို့ကဒီတာဝန်ရှိတဲ့သူတွေကိုကြောင်းကြားခဲ့ပေမဲ့လည်းပဲအရေးယူချက်မရှိဘဲနဲ့ဒီနေ့ဒီချိန်ထိရွှေတူဖုန်နေတယ်လို့ကျွန်တော်စီကမကြခဏလာပြောတယ်အဲ့ဒီရွှေလုတ်ကွက်မှာလုပ်ငန်းရှင်တွေတာမကအကျဉ်ထောင်ကဝန်ထမ်းတွေနဲ့ဖုန်းကြီးကြောင်းကတာဝန်ရှိသူတွေလည်းပူးပေါင်းပါဝင်ကလှုပ်ဆောင်နေကြတာကိုသိရှိတယ်လို့လည်းဆိုပါတယ်
ပူတာအိုမြို့နယ်ညီတဲ့အဲ့ဒီရွာလေးရွာကဒေသခံတွေအသုံးပြုနေတဲ့ချောင်းမှာရွှေတူးပေါ်တာဖြစ်တဲ့အတွက်ဒေသခံတွေရဲ့လေတွေပျက်စီးတဲ့အပြင်ချောင်းရည်တွေလည်းပျက်စီးပြီးတဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးတာနဲ့ရာသီဥတုဖောက်ပြန်တာတွေဖြစ်ပွားနိုင်တယ်လို့ကိုဖေနောက်အောင်ကထပ်ပြောပြပါတယ်။အဖက်ဘက်ကနေကြိလိုက်ရင်လေဒီရွာနာမှာပြည်သူနေတဲ့ရွာနာမှာအခုလိုအဲရွှေတူးပေါ်တာကကျွန်တော်တို့ဒီတိုင်းပြက်ကြည့်လို့တော့အဆင်မပြေဘူးပေါ့လေနော်ဒါပူတော်ရဲ့ဘုံရိပ်ကိုလည်းထိတယ်အထူးသဖြင့်ကြတော့ဒါပူတော်ဒေတာခံပြည်သူကိုသွားထိတဲ့ကိစ္စပေါ့နော်ဒါစူးကျူးဖြစ်စေတယ်ပေါ့လေနော်ဒေတာခံတွေဟာလွန်ခဲ့တဲ့ဇွန်လလကတည်းကတက်ဆိုင်ရာဌာနတွေကိုတောင်းဆိုမှုတွေရှိခဲ့ပေမဲ့အရေးယူဆောင်ရွက်ပေးခြင်းမရှိဘူးလို့လည်းဆိုပါတယ်နိုင်ငံပြန်လည်ငြိမ်းချမ်းလာတဲ့အချိန်ကြရင်ကြီးသွားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်တာကိုပဲပူတော်ဒေတာခံတွေအနေနဲ့လိုချင်နေတဲ့အတွက်အခုချိန်မှာပူတော်ဒေတာခံတွေအားလုံးတဘာဝပတ်ဝန်းကျင်ကိုတေချာထိမ့်သိမ့်ဖို့လိုအပ်တယ်လို့လည်းကိုဖေနောက်အောင်ကဆိုပါတယ်အခုချိန်မှာပူတာအိုမြို့နယ်အတွင်းတမကမချောင်းပေါ်မြို့နယ်နဲ့ဆွန်ပရာဘူးမြို့နယ်အတွင်းကချောင်းတွေနဲ့ရွှေတူးဖော်လို့ရတဲ့နေရာတွေအလုံးကြီးပါမှာလုပ်ငန်းရှင်တွေဟာလက်နက်ကင်တပ်ဖွဲ့တွေနဲ့ပူးပေါင်းပြီးရွှေတူးဖော်နေကြတဲ့အတွက်တဘာဝပတ်ဝန်းကျင်တွေအတော်များများပျက်စီးနေပြီလို့လည်းသိရပါဗျ။ကောက်ယောဂအကြောင်းတင်ဘလောက်တည်ထားပြီးပြီလဲ။ကောက်ယောဂဆိုတာအဖြစ်များတဲ့အယိုးအစစ်ရောယောဂတစ်မျိုးဖြစ်ပါတယ်။ကောက်ယောဂဟာအစစ်မှယူရိတ်တိဆူလာပြီးကြိုက်ခဲ့ခြင်းရောင်ရမ်းခြင်းနာကျင်ခြင်းတွေဖြစ်ပေါ်လာစေပါတယ်ယူရိတ်ဆိုတာတွေးထဲမှာယူရိတ်အက်ဆစ်တွေများလာလို့ဒီလက္ခဏာတွေဖြစ်လာရတာပါချိန်မှမအများဆုံးဖြစ်တတ်ပေမဲ့ခြေထောက်ပိုင်းမှာအခြားအက်ဆစ်တွေဖြစ်တဲ့ဒူးစင်ခြေချင်းဝက်ခြေစင်လက်စစ်လက်ကောက်ဝက်ရောင်စစ်တွေမှာဖြစ်တတ်ပါတယ်ချို့တူတွေမှာတွေးထဲမှာယူရိအက်ဆစ်တွေများနေရင်တောင်ဘာလက္ခဏာမှမပြတာမျိုးလည်းရှိပါတယ်ယူရိအက်ဆစ်တွေကအက်ဆစ်မှစုပုံနေပြီး3ရက်ကနေ10ရက်အတွင်းကောက်ယောဂထားတတ်လေရှိပါတယ်မကုပဲထားမယ်ဆိုရင်နာသားရှိကောက်ယောဂဖြစ်လာပြီးအက်ဆစ်ဘေးမှာတော့ပစ်လို့ခေါ်တဲ့အကျိတ်အဖုလေးတွေထွက်လာပြီးနောက်ပိုင်းကျရင်အက်ဆစ်ကိုဖျက်ဆီးပစ်တတ်တယ်လို့ကောက်ယောဂလက္ခဏာတွေကရုတ်တရက်ပေါ်လာတက်ပြီးအများစုကတော့ညဘက်မှာဖြစ်တတ်ပါတယ်။ကောက်ယောဂရဲ့လက္ခဏာတွေကတော့ပြင်းပြင်းထန်ထန်အဆင်နာခြင်း၊ကြိုက်ခဲခြင်း၊နေရခခြင်း၊ရောင်ရမ်းခြင်း၊နေရခြင်း၊အဆစ်တဝိုက်နွေးနေခြင်း၊လှုပ်ရှားရခခြင်းစတာတွေဖြစ်စေတတ်ပြီးအခြားလက္ခဏာတွေလည်းရှိနိုင်ပါသေးတယ်။ဘလို့တူတွေမှာကောက်ယောဂပိုအဖြစ်များဆုံးလဲဆိုရင်ကောက်ယောဂရဲ့အဓိကတရားခံကယူရိအဆစ်ပါပဲ။ဒါကြောင့်ယူရိအက်ဆစ်တက်စီတဲ့အချက်တွေကကောက်ယောဂဖြစ်စီတဲ့အကြောင်းရင်းတွေပါပဲအစားအသောက်မမောတို့များအဝလွန်တို့များသွေးတိုးယောဂရှိသူများစီးကျိုယောဂရှိသူများနှလုံးယောဂရှိသူများကြောက်ကက်ယောဂရှိသူများဆေးဝါးများတောက်သူများမိသားစုယောဂရာဇဝင်ရှိသူများခွဲစိမှုလုပ်ထားသူများထိခိုက်မိထားသူများစတဲ့သူတွေမှာအဖြစ်များတတ်ပါတယ်ကောက်ယောဂပြန်ကြွတာမျိုးမဖြစ်အောင်ဘလို့ကာကွယ်လို့ရတယ်လေဆိုရင်တချို့ကတခါဖြစ်ပြီးနောက်ထပ်ပြန်မဖြစ်တာမျိုးရှိတယ်လို့တချို့ကတစ်နှစ်ထဲမှာခဏခဏယောဂပြန်ကြွတာမျိုးလည်းရှိပါတယ်။ဒါကြောင့်ယောဂပြန်မကြွအောင်ဆေးတွေနဲ့ထိန်းရပါမယ်။ဒီတိုင်းမကုတာပဲထားမယ်ဆိုရင်အဆစ်တွေကိုစားတော့ပြီးပျက်စီးတတ်ပါတယ်။အရက်ဘီယာဖရူတိုများတဲ့အတီးအေးတွေရှော့တောက်ပေးပါ။purines များတဲ့အစာအစာတွေကို short စားပါ ကြေဝါစီနေတဲ့အစာအစာအစီနေတဲ့နှုတ်ထွက်အစာအစာတွေကိုစားပါ ဟင်းဒီဟင်းရွက်တွေအတီးနံတွေစားပေးပါ မြင့်မိုးပဲပင်ပေါက်စားတဲ့မြေပေါ်တထွားမြေအောက်တထွားရှောင်ပေးပါ အနီရောင်အသားဝမ်းတွင်းကလေးစာပလင်စာတွေကိုတတ်နိုင်သမျှ short စားပေးပါ ကိုယ်လေးချိန်ထိန်ပါ ဆစ်လေးဖြတ်ပေးပါရည်မြများတောက်ပေးပါလေ့ကျင့်ခန်းများပြုလုပ်ပေးပါညောင်းနေတဲ့အစစ်ကိုမိနစ်20ခန့်ရေခဲအုပ်ပေးပါကောက်ယောဂဟာခြေမတွေလက်ချောင်းတွေအဖောင်းတင်းလာပြီးနာလွန်းလာကြအောင်မြင်ရတူတောင်တက်တောင်တက်တာမရှိပါဘူးဒါကြောင့်အဖျားရှိလာပြီးအစစ်တွေပူလာခြင်းရောင်လာခြင်းများခံစားရလာရင်ယောဂပိုးဝင်လာတဲ့လက္ခဏာဖြစ်နိုင်လာကြအောင်တက်ကြွနဲ့ဆောင်းနေစီတွားရကုတမှုခံယူဖို့တိုက်တွန်းလိုက်ပါတယ်ကျနာသတင်းချန်နေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူ
အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဥစ္စနာသတင်းချန်နယ် Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။